မင်္ဂလာပါရှင်စီးပွားရေးသတင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်မြန်မာနိုင်ငံရဲ့စီးပွားရေးဆိုင်ရာအပြောင်းအလဲတွေအတွင်ဘာတွေဖြစ်နေပြီလဲဆိုတာတွေကိုဖော်ပြပြီးတော့မှာပဲဖြစ်ပါတယ် ဒီတစ်ပတ်အတွက်တင်ဆက်ပေးသွားမယ့်သတင်းတွေထဲမှာတော့မြန်မာပြည်တွင်းဂူဂယ်ရောက်လာပြီးရင်ဘာတွေဖြစ်လာနိုင်မလဲကားတစ်ကြိမ်ပေါ်လာတာကြောင့်ကားဝန်ဆောင်မှုဆိုင်ရာလုပ်ငန်းတွေမှာဘာတွေလိုအပ်နေပြီလဲမြန်မာပြည်တွင်းမှာဒေါ်လာဈေးနှုန်းပြောင်းလဲမှုတွေကြောင့်စီးပွားရေးလုပ်ငန်းတွေမှာဘယ်လိုရိုက်ခတ်မှုတွေရှိနေနိုင်မလဲစတဲ့သတင်းတွေအပါအဝင်နောက်ဆုံးရစီးပွားရေးသတင်းတွေကိုတင်
ji ha myama pi ring ko yauk la bi ni pinya win saung mu lou ngan nwe lou saung naw ma phit par de di chin ni ne patat bi google ye pyo yi so kwin shi tu ko mizzima a ni ne twet saung mi myan ka de lou it lou ngan shin nwe ne pinya shin nwe ko le mi myan cha par de di tadin ko raw mizzima tadin naw myo so lein ga su si pe cha da be phit par de shi namaji american ni pinya company google ga myama naingan ko la yauk yin ni myon nan mo nyi nai ne ba bi ကမ္ဘာကျော်နည်းပညာကုမ္ပဏီကြီးနဲ့မကြခင်လက်တွဲရတော့မယ်မြန်မာနည်းပညာလောကအတွက်စိတ်လှုပ်ရှားစရာကောင်းသလိုမြန်မာနိုင်ငံသားစီးပွားရေးသမားတွေအနေနဲ့လည်းနည်းပညာဝန်ဆောင်မှုလုပ်ငန်းတွေမှာကမ္ဘာနဲ့ရှင်ပြီးပါဝင်နိုင်မှုအခွင့်အရေးရှိနေပါပြီဒီအတွက်မြန်မာနိုင်ငံသားလုပ်ငန်းရှင်တချို့ဟာ Google နဲ့ပူးပေါင်းလှုပ်ဆောင်မှုပြင်ဆင်နေကြပြီဖြစ်ပါတယ်တကယ်လို့လည်းကျွန်တော်တို့တရားဝင်ကျွန်တော်တို့ကမ်းလှမ်းထားတယ်ပေါ့နော်ကျွန်တော်တို့ရဲ့ဒီ user တွေ subscriber တွေကြားထဲမှာသူတို့ရဲ့ product တွေကိုကြည်ကြည်ပြန့်ပြန့်သူတို့ပေးခြင်းနေဆိုရင်ကျွန်တော်တို့ infra ဘောကနေတက်ပြီးတော့အားပေးနိုင်ဖို့နောက်သူတို့ဒီပုံမှန်မှာလာတဲ့ဒါသူတို့ရဲ့ရှေ့ဆက်သွားမဲ့အနာဂတ်ခီးမှာလေကျွန်တော်တို့ local company နေနဲ့ဘယ်လိုတွေပူးပေါင်းဆောင်ရွက်လို့ရမလဲဆိုတော့ကျွန်တော်ဘက်ကလာဟိုစိတ်ဝင်စားချောင်းလို့ဒါသူတို့ကျွန်တော်ကန့်လန့်ထားပြီးဖြစ်ပါတယ် Google လာအခြေဆိုင်တော်မယ်လို့ကနေဦးမိတ်ဆက်ပြီးရပိုင်းအတွင်းမှာပဲမြန်မာနိုင်ငံသားတွေကိုအရင်ကတုံးဆွဲခွင့်မပေးခဲ့တဲ့ဝန်ဆောင်မှုတွေဖွင့်ပေးဖို့သူတို့ကအဆုံးဖြတ်လိုက်ပါတယ် Google ရဲ့ပြောရေးဆိုခွင့်ရှိသူကိုမြစီမားကတွေ့ဆုံမေးမြန်းတဲ့အခါမှာတော့သူကအခုလိုပြောပါတယ် I think the first thing to say is that we're hereThis time, it's the very first time. ဒီကိုလာတာပထမဦးဆုံးအကြိမ်ဖြစ်တယ်။စိတ်လှုပ်ရှားမိပါတယ်။ကျမတို့အနေနဲ့ဒီမှာလူတွေအများကြီးအကြောင်းကိုလေ့လာဖို့လိုပါတယ်။ចောင်းသားចောင်းသူတွေနေ့စဉ်အင်တာနက်သုံးဆဲသူတွေနဲ့အစိုးရကိုလေ့လာပြီးတော့နောက်ပိုင်းစီးပွားရေးနဲ့ပတ်သက်တဲ့ဆက်သွယ်ရေးနယ်ပယ်တွေကိုပါလေ့လာပါမယ်။ပြီးတော့အင်တာနက်ကိုအပျော်သုံးဆဲသူအချို့ကိုလည်းလေ့လာပြီးမှသူတို့အတွက်ဘယ်လိုမျိုးလုပ်တွေလိုအပ်နေသလဲ။သူတို့အတွက်အခက်အခဲတွေကဘာလဲ။ထုတ်လုံးအပိုင်းနဲ့ဝန်ဆောင်မှုအပိုင်းကိုပြောရမယ်ဆိုရင်အရန်စောပါသေးတယ်။ကျမတို့ကအလွယ်တကူရရှိနိုင်မဲ့ထုတ်လုပ်မှုနဲ့ဝန်ဆောင်မှုတွေကိုပေးသွားမှာပါ။ဝန်ဆောင်မှုအပိုင်းမှာဘာသာရဲ့များစွာနဲ့လှုပ်ဆောင်ပေးဖို့ရှိပါတယ်။နည်းပညာအခွင့်အလမ်းတွေမြန်မာနိုင်ငံကိုလာပြီးပေးနိုင်ဖို့ Google အသင်းကလာရောက်လုပ်ကိုင်ဖို့အများကြီးမျှော်လင့်ပါတယ်။မြန်မာတွေဟာအင်တာနက်နည်းပညာအသစ်တွေကိုကောင်းကောင်းအသုံးချတတ်ဖို့မျှော်လင့်ပြီးGoogle ဘက်ကလည်းအမြဲတမ်းသုံးဆွဲနိုင်တဲ့အစ်စ်တွေကိုအစဉ်တစိုက်ဖန်တီးပေးသွားမယ်လို့လည်းသူကထည့်သွင်းပြောကြားခဲ့ပါသေးတယ်။မြန်မာနိုင်ငံကွန်ပျူတာပညာရှင်အသင်းရဲ့ဒိုကထာကတော့ Google ဝင်ရောက်လာမှုပေါ်အခုလိုထင်မြင်ချက်ပေးထားပါဗျ။အတော့အဓိကတော့သူကဆိုဒီ stakeholder တွေပေါ့နော်။ဟိုမှာကျောင်းသူကျောင်းသားပဲဖြစ်စီးပွားရေးလုပ်နေတဲ့ဖြစ်ဖြစ်ကုမ္ပဏီကြီးတွေအတွက်ပဲဖြစ်ဖြစ်ဒီ online ပေါ်ကနေအလုပ်လုပ်နိုင်တဲ့ application တွေနဲ့ဒီ new tech တွေပေါ့ high tech တွေကို support လုပ်ပေးမယ်လို့မြင်တာပေါ့အဲ့တော့ဒီမှာရှိတဲ့စီးပွားရေးလုပ်ငန်းကြီးတွေကတော့တိုက်ရိုက်ကြီး Google ဝင်လာတဲ့အတွက်ငါတို့တော့ဘလောက်ငွေကြေးကြိုးမြတ်ဖြစ်သွားပြီးဘလောက်ကြာခင်လုံးစီးပွားရေးမြတ်ခွင့်လန်းပွင့်သွားပြီးဆိုတာမျိုးထက်သူ့ရဲ့နည်းပညာအကူအညီတွေသူ့ရဲ့ technology အကူတွေနဲ့သူ့ရဲ့ system တွေအတွက်ပိုပြီးကောင်းလာမယ် Google အနေနဲ့မြန်မာပြည်တွင်း internet ဝန်ဆောင်မှုတွေကိုတိုးမြှင့်ပေးမယ်လို့ထင်မြင်ချက်ပေးခဲ့တာဖြစ်ပြီး internet လုပ်ငန်းနဲ့စီးပွားရှာနေတဲ့မြန်မာကုမ္ပဏီကြီးတွေအတွက် Google ဟာအများကြီးအထောက်အကူဖြစ်လာနိုင်တယ်လို့ဦးငင်းဦးကသုံးသပ်ခဲ့ပါသေးတယ်အင်တာနက်နေ့စဉ်ဒီပါအသုံးပြုသူဘလော့ဂါကိုနေဖုံးလက်ကလည်းမြန်မာနိုင်ငံကို Google ခြေလှမ်းစလာတဲ့အပေါ်အခုလိုပြောခဲ့ပါတယ် Google ကချို့ infrastructure ပိုင်းတွေမှာပေါ့နော် infrastructure အခြေခံစောင့်နေပေါ့နော်ကျွန်တော်တို့နယ်တွေမှာဆိုချို့နေရာတွေမှာလက်ဆင့်မီးမရဘူးဗျချို့နေရာမှာ internet မရဘူးဗျအဲ့တော့ချို့နေရာတွေမှာ internet ကရတော့ရတယ်နှေးနေတယ်အသုံးဘလို့မှသုံးလို့မရဆိုတဲ့ဟာမျိုးတွေကအဲ့ဒီခက်ခဲရအများကြီးပဲအဲ့လိုခက်ခဲမျိုးတွေဆိုရင်လည်းဒီလိုမျိုးနိုင်ငံတကာက company Google မှမဟုတ်ပါဘူးနိုင်ငံတကာက company တွေဝင်လာပဲဝင်လာပြီးတော့ဒီမှာပြိုင်ဆိုင်မှုအကောင်းနဲ့ပေါ့နော်အဲဈေးကွက်တစ်ခုပေါ့ market တစ်ခုပေါ်လာမယ်ဆိုရင်တော့ကျွန်တော်စားသုံးသူတွေဘက်ကအကျိုးကျေးဇူးအများကြီးရနိုင်တယ်ထင်ပါဘူးမြန်မာဆက်သွယ်ရေးကတရားဝင်ထုတ်ပြန်ချက်အရလွန်ခဲ့တဲ့3နှစ်ကဆိုရင်အင်တာနက်အသုံးပြုသူဟာမြန်မာနိုင်ငံရဲ့လူဦးရေရဲ့
ဒီကနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့အင်တာနက်ရေးသားရေးနှုန်းနှောင်းမပြေဘူးလို့သိရပါတယ်။အင်တာနက်အသုံးပြုသူ၄သိန်းကျော်သာရှိခဲ့ပြီးတော့အဲ့ဒီသူအများစုကလည်းရန်ကုန်နဲ့မန္တလေးမြို့ကြီးနှစ်ခုကလို့ဆိုပါတယ်။ဂူဂယ်ကုမ္ပဏီရဲ့ဆွဲဆောင်မှုရှိတဲ့ဝန်ဆောင်မှုတွေကြောင့်မြန်မာနိုင်ငံသားတွေအင်တာနက်ကိုပိုတုံးလာမလားတုံးဆွဲသူတွေကရောအပြော်သဘောထက်တကယ်အကျိုးရှိတာတွေကို
ngan rui ha po bi a sim myin mo lo at ni ba de a chang ga ro yangon myo ma ni pinya myin ka tit twi a mya pya win yaw la lo be phit par de da cha mo ka pin ne win sa mu lo ngan rui ma belo a khet khe belo lo at chet twi shi ni le so ra ne patat bi myin si ma tadin naw juju lain ga me myan su si pe cha ra be phit par de Yangon ma, more mean carry when y'all can be now by. Gawa shall look corre, gapian lung and reha. A cat carry, she need it, jow. Gawa shall look kind duty, gap your body. Dilo, more mean carry when y'all lie at dread. Gapian lung and ma, below, beyond lay pit dog at less around it, but that be. When Samu lung and look I need to yako meeti yamaro, do got cool up your body. Sabu by net, unnecessary at the meet the Udosimanga, Gadia le pianwana, Udi at pianwana. The net drama, Gadia. ကောလုံးဘယ်လိုကောမော်ဒယ်တွေချိန်သွားလိုက်တာတော်တော်များနေဟိုးလွန်ခဲ့တဲ့ဘယ်လိုကောမယ်အနှစ်20 30ရောကားကိုပြင်နေရနေပြီးတော့ရုပ်တရက်ဒီဘက်ကခွန်နေနေရှင်းနေဒီလွန်ခဲ့တဲ့ခွန်နေနေရှင်းနေမော်ဒယ်ကားကိုပြောင်းသွားလိုက်တဲ့ခါကျတော့နီးပညာပိုင်းတွေအများကြီးပြောင်းလဲသွားတာတွေရှိတယ်ဒါကိုမျက်ခြေပြသွားတဲ့လူကတော့မလိုက်နိုင်တော့ဘူးအများနဲ့လေ့လာနေတဲ့အဒီအလုပ်ရုပ်တွေကတော့နည်းနည်းလက်လှမ
Labi, Tipubian Nirigo Lilanai Botra, Gapian Lotariha, a tampinya pobi lo alana nelole, to gas up your kebare. Tilo long and retrain, Gapian Botra, Gawet had to the out babiomless or alegia umba. To ga, Balasi Chayamushimless or a teacher ညီမအမြင်ဆိုရင်ကားဝတ်ရှော့ရေပေါ့နော်ဟိုဒီလိုမျိုးအရန်ဟိုဘယ်လိုပြောမလဲလုံးစုံပြင်နေတဲ့ကားဝတ်ရှော့ရေပုံများစီတင်တဲ့အခုကားဝတ်ရှော့အသေးလေးရတော့ရှိရဲဒါမျိုးကြောင့်ချိုးချတိတ်စိတ်မချအောင်လေအားကြောင့်ဟိုစိုင်းကြီးရေမျိုးများရှိတဲ့နယ်လို့ထင်တယ်ညီမနိုင်ငံအတွင်းအမျိုးအစားစုံလင်းတဲ့ကားတက်တင်သွင်းမှုတွေစက်တိုက်ရှိနေပြီဒီလုပ်ငန်းရဲ့နောက်ဆက်တွဲအထူးကားကြတဲ့ကားပ
င်လို့ပြောဆိုခဲ့ကြပါတယ်။နိုင်ငံခြားကားပြုပင်ရေးစင်တာရီလာရောက်ခြင်းနဲ့မြန်မာပြည်ကျွမ်းကျင်လုပ်သားတွေကိုပြည်ပဖို့ပြီးပညာသင်ဆေးလွတ်တာမျိုးတွေဟာနီးပညာကျွမ်းကျင်မှုရလာနိုင်မယ်လို့လည်းမျှော်လင့်ထားကြပါတယ်။နီးပညာပိုင်းလည်းပြည့်စုံပါမယ်။ပစ္စည်းပစ္စည်းအပိုင်း tools and equipment လည်းပြည့်စုံပါမယ်။နောက်တစ်ခုက human resource လား technician တွေမှာလုံလောက်တဲ့ knowledge တွေလည်းရှိရမယ်။ဒါတွေအားလုံးကနိုင်ငံတော်တစ်ခုတည်းနဲ့လုပ်လို့မရပါဘူး။ပုံတိကပိုင်းကလည်းတက်ဆွမ်းသေးတယ်၊သူ့အနေနဲ့သူအကုန်လုံးလိုက်လုံးမှဒီ industry တစ်ခုလုံးကဖွံ့ဖြိုးတိုးတက်မှာဖြစ်ပါတယ်။ပြီးခဲ့တဲ့2012ခုနှစ်နှစ်ကုန်ပိုင်းအထိရင်းအိုရင်ဟောင်းအနံပြီးကားသစ်တင်သွင်းခွင့်လိုင်စင်9000ခွဲကျော်ရှိခဲ့ပြီးဖြစ်တဲ့အကြောင်းစီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနကပြောခဲ့ပူပါတယ်။ကားတည်တဲ့ပြည်နဲ့နေတဲ့ရန်ကုန်မြို့ပေါ်မှာအစင်းမြင့်ကားပြုပင်ရေးလုပ်ငန်းတွေပေါ်ထွက်လာဖို့လိုအပ်နေပြီးလူငယ်တွေအနေနဲ့လည်းအလောက်ကိုင်းတဲ့နည်းပညာတွေရဖို့အခွင့်အလမ်းတွေရှိနေပြီဖြစ်ပါတယ်။မြန်မာအစိုးရတည်းရဲ့စီးပွားရေးမူဝါဒပြောင်းလဲမှုအနေနဲ့ပြီးခဲ့တဲ့2012ခုနှစ်ဧပြီလအတွင်းကအမေရိကန်ဒေါ်လာဈေးကိုနှုန်းရှင်ဖြစ်ပြောင်းလဲခဲ့ပါတယ်။ဒီလိုပြောင်းလဲလိုက်ပြီးတဲ့နောက်အခုဆိုရင်အမေရိကန်ဒေါ်လာရဲ့တက်ငွေလဲနှုန်းဟာမြင့်တက်လာနေပြီးစီးပွားရေးလုပ်ငန်းတွေမှာရိုက်ခတ်မှုတွေရှိလာနေပါတယ်။ဒီသတင်းကိုတော့မြန်မာနိုင်ငံရဲ့စီးပွားရေးပညာရှင်တွေလုပ်ငန်းရှင်တွေကိုတွေ့ဆုံမေးမြန်းပြီးမြေစီမသတင်းတော်မျိုးစော်လင်းကစူးစီးပေးထားတာပဲဖြစ်ပါတယ်။လက်တလုံးမြင့်တက်လာနေတဲ့အမေရိကန်ဒေါ်လာငွေလဲနှုန်းကြောင့်သွင်းကုန်ထုတ်ကုန်လုပ်ငန်းရှင်တွေအတွက်အခက်အခဲတွေနဲ့ရင်ဆိုင်နေရပြီဖြစ်ပါတယ်။ပထမဦးဆုံးအနေနဲ့မြန်မာနိုင်ငံ၅လုပ်ငန်းအဖွဲ့ချုပ်ရဲ့ဒုဥက္ကဋ္ဌပြောထားတာကိုကြည့်ရအောင်ပါ။စရင်းတဲ့အချိန်မှာလည်းငွေလဲနှုန်းကတလောက်ပဲ။ပြန်ပြီးတော့ကျွန်တော်တို့ကရောင်းဝယ်ဖောက်ကားတဲ့အခါမှာလည်းဒီဈေးနှုန်းပဲဖြစ်လို့ရှိရင်ကျွန်တော်တို့ကငွေလဲနှုန်းရဲ့ပြည်ပြောင်းလဲတဲ့ပုံမှာအရှုံးမြောက်ကိုကျွန်တော်စဉ်းစားရမှာလို့ပဲနဲ့ trading နဲ့ဒီဥစ္စာပစ္စည်းတစ်ခုရဲ့အရှုံးမြောက်ပုံမှာစဉ်းစားတွက်ချက်ပြီးတော့ကျွန်တော်လုပ်လို့ရတာပေါ့။အဲကြောင့်မို့တစ်ဖက်ကတခါငွေလဲနှုန်းကမတည်ငြိမ်တဲ့အခါကျတော့သူ့ရဲ့အရှုံးမြောက်ပါထက်တွေ့ရတဲ့အခါကျတော့ကျွန်တော်တို့မှသိပြီးတော့ဟိုပါခေါ်လဲ။ဟိုin the loan เนี่ย load ออกได้ตัวนี้ဖြစ်ပါတယ်အဲ့တော့အကောင်းဆုံးကတော့တက်လို့ရှိရင်တော့ကျွန်တော်တို့ဒီ exporter တွေနဲ့ဘက်ကကျွန်တော်တို့ကအကျိုးများရှိပါတယ်သို့သောငိန်ဘွားပိုရေးကြီးပါဒေါ်လာငွေလဲနှုန်းမြင့်တက်လာတာဟာပြည်ပပုံကုန်တင်ပို့မှုအပိုင်းမှာအကျိုးများရနိုင်ပေမဲ့ငွေဈေးနှုန်းတည်ငိန်ဘွားကပိုပြီးအရေးကြီးတာကိုပြောခဲ့တာလည်းဖြစ်ပါတယ်
ဒါပေမဲ့တစ်ဖက်မှာတော့ပြည်ပကကွန်ပျူစီတင်သွင်းနေတဲ့သွင်းကုန်လုပ်ငန်းရှင်တွေဟာလုပ်ငန်းအခက်အခဲတွေဖြစ်လာပါတယ်။ဒီအခြေအနေကိုတော့ကွန်ပျူတာနဲ့ဆက်ဆက်ပစ္စည်းအကြောင်းဆိုင်မန်နေဂျာတယောက်ကဒီလိုပြောထားပါတယ်။ပစ္စည်းပေါ့နော်ဒေါ်လာစီးဒီအတက်အကျတော့ဒီကျွန်တော်မြန်မာနိုင်ငံအနေနဲ့ဆိုလို့ရှိရင်အကျဉ်းတစ်ခုလိုတောင်သူဖြစ်နေပေါ့နော်။အကြောင်းကတစ်ခုခုဖြစ်
ดอลลาร์จีนเนี่ยบ่เนาะยูเอสเรทเนี่ยอะญาซุชิ่งอ่ะเนาะเออชิ่งก็ดีไอ้เนี่ยแหละปัดตันเนี่ยซะรอดีอย่างว่าบ่ดีซีว่าปုံมาတော့ရိုက်ခတ်မှုတော့တေချာပါရှိတာပေါ့เนาะဝေလဲစင်းတော့အပြောင်းလဲဖြစ်တဲ့အခြေအနေမှာရုတ်တရက်အယောင်းဝယ်ထိုးချသွားတဲ့အခြေအနေတွေနဲ့ရင်ဆိုင်ရပြီးဝယ်သူကိုနားလည်အောင်ရှင်းပြရတဲ့သူ့ရဲ့အတွေ့အကြုံကိုလည်းရှင်းပြခဲ့ပါသေးတယ် ဒီလိုဒေါ်လာငွေလဲနှုန်းတက်လာတာတွေနဲ့ပတ်သက်ပြီးနိုင်ငံတကာစီးပွားရေးအတွက်ကြောင့်ရှိသူတယောက်ဖြစ်တဲ့ဥသူရာကိုကတော့အခုလိုသုံးသက်ထားပါတယ်အဆိုရကွင်ပြည်နယ်မဟိုဘန်ကလည်းဒီ market rate ကိုတဖြည်းဖြည်း intro လုပ်တော့မယ်ဆိုပြီးတော့မှပုဂ္ဂလိကဘန်တွေကိုဒီဒေါ်လာတွေကိုလေလံဆွဲခွင့်ပေးထားတာတို့ဘန်ချင်းချင်းအခုဘန်ချင်းချင်းဒေါ်လာတွေအပြောင်းလဲလွဲကူလုပ်လို့ရတယ်ဆိုတော့ပြီးတော့မ
change with movement lady just say jada tata lady she la po ku ja raw phwin pe let daw ba phit twa le so raw tor tor mya mya long gan shin ni le dollar le ဟိုကိုင်မှုလိုလာကိုင်မှုလိုတော့လေအစိုးရလည်းခွင့်ပြုတယ်ဆိုတော့ဒေါ်လာတွေဘိုက်ဝယ်တဲ့အတွက်ဒေါ်လာဈေးရတဲ့အာကြက်ငွေရကျလာတယ်အခုဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့မြန်မာကုန်ပစ္စည်းတွေကပြည်ပထုတ်ဖို့ကနည်းနည်းလေးပိုလွယ်သွားတယ်ကျွန်တော်တို့မြန်မာကုန်ပစ္စည်းတွေကဒေါ်လာဈေးနဲ့တွဲပိုတက်တာလာတယ်အတွင်းကုန်ပစ္စည်းတွေကျတော့နည်းနည်းလေးပိုစီးကြီးသွားတယ်အမေရိကန်ဒေါ်လာရဲ့ကြက်ငွေလဲနှုန်းဟာမတ်လအစောပိုင်းမှာ850ဝန်းကျင်ရှိခဲ့ပြီးလကုန်ပိုင်းမှာတော့900နီးပါးအထိမြင့်တက်လာခဲ့ပါတယ်မြန်မာနိုင်ငံရဲ့ဒေါ်လာဈေးကွက်ကိုဗဟိုချုပ်ကိုင်မှုစနစ်ကနေနှုံးရှင်စနစ်အဖြစ်2022ခုနှစ်အတွင်းမှာစတင်ခဲ့ပြီးအခုချိန်ထိတစ်နှစ်ကျော်အတွင်းပြောင်းလဲမှုကတော့အတက်ဘက်ကိုဥတီနေမယ်လို့စီးပွားရေးလုပ်ငန်းရှင်တွေကကန့်မှန်းထားပါတယ်။အင်ဒိုနီးရှားအစိုးရပိုင်းကြောင်မီသွေးဒူဖော်ရေးကုမ္ပဏီဟာမြန်မာနိုင်ငံကိုလာပြီးကြောင်မီသွေးသုံးဓာတ်အားပေးစက်ရုံတည်ဆောက်တော့မှာဖြစ်တဲ့အကြောင်း Jacket the Globe သတင်းစာမှာဖော်ပြထားပါတယ်။ဒီဆက်ယုံဟာမြန်မာနိုင်ငံမှာရှိတဲ့ကြောင်မီသွေးသုံးဆက်ယုံတွေထဲမှာအကြီးဆုံးဆက်ယုံဖြစ်မှာဖြစ်ပြီးတော့ American Dollar တန်80ယင်းနီးမြှုပ်နှံမှာဖြစ်ပါတယ်။ Indonesia အစိုးရပိုင်ကုမ္ပဏီ15ခုဟာမြန်မာနိုင်ငံမှာစီးပွားရေးလုပ်ငန်းတွေတိုးချဲ့လုပ်ကိုင်မှုစိတ်ဝင်စားလေ့လာနေတဲ့အကြောင်းကို Indonesia ဝန်ကြီးက Jacket the Globe သတင်းစာကိုပြောပြထားပါတယ်။မြန်မာနိုင်ငံဗဟိုဘဏ်အနေနဲ့ပြည်ရင်းမှာတုံးဆွဲနေတဲ့နိုင်ငံသားငွေလက်မှတ် FEC တွေကိုဧပြီလ1ရက်နေ့ကနေစတင်ပြီး3လအတွင်းပြန်လည်ရုပ်သိမ်းတော့မှာဖြစ်တဲ့အကြောင်းထုတ်ပြန်ကြေညာလိုက်ပြီးဖြစ်ပါတယ်။ FEC တွေကိုနိုင်ငံသားငွေရောင်းဝယ်တဲ့လုပ်ငန်းလိုင်စင်ရှိသူတွေထံငွေသားနဲ့ပြန်လည်လဲလှယ်ခြင်းအပြင်လဲခြင်းတဲ့သူဟာဗန်စရင်းဖွင့်ထားတဲ့သူဆိုရင် American Dollar ငွေစရင်းထဲမှာထည့်သွင်းနိုင်မှာလည်းဖြစ်ပါတယ်။FEC unit တန်ပေါင်း30ကျော်လဲလှယ်ပေးသွားဖို့ရှိနေပြီးတော့ FEC တွေကို American Dollar အစားတန်ဖိုးတူသုံးစွဲဖို့အတွက်1993ခုနှစ်ကတည်းကထုတ်ဝေခဲ့တာပဲဖြစ်ပါတယ်။ရခိုင်ဒေသအတွင်းမှာငပလီနဲ့မြောက်ဦးဒေသတွေဟာထင်ရှားတဲ့ခရီးသွားလုပ်ငန်းတစ်ခုဖြစ်ပြီးငပလီဒေသခရီးသွားလုပ်ငန်းဟာတိုးတက်နေပေမဲ့မြောက်ဦးခရီးသွားလုပ်ငန်းကတော့ဒီနှစ်မှာအရှုံးပေါ်နေတဲ့အကြောင်းဒေသခံဟိုတယ်လုပ်ငန်းရှင်တွေကပြောပါတယ်။2012ခုနှစ်အတွင်းကဖြစ်ပွားခဲ့တဲ့ရခိုင်ဒေသပြည်ပခါကြောင့်မြောက်ဦးအပါအဝင်အခြားဒေသအချို့ကိုဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနကခရီးသွားလာခွင့်ပိတ်ခဲ့ပါသေးတယ်။မြောက်ဦးခရီးသွားလုပ်ငန်းမှာဝန်ဆောင်မှုပေးနေသူ600လောက်ဟာလည်းအလုပ်လက်မဲ့ဖြစ်သွားခဲ့ပြီးတည်ယူပို့ဆောင်ရေးလုပ်နေတဲ့ဆက်လီသမားတွေလည်းဝင်ဝင်မရတော့တဲ့အကြောင်းကိုခရီးသွားလုပ်ငန်းစစ်တွေဒေသကိုယ်စားလှယ်တယောက်ကမြေစီမာကိုပြောပါတယ်။Mizzima Media နဲ့ 5+ တို့ပူးပေါင်းစီစဉ်ထုတ်လွှင့်ခဲ့တဲ့စီးပွားရေးသတင်းစီစဉ်ကတော့ဒီမျှပဲဖြစ်ပါတယ်။မိဘပြည်သူတွေအနေနဲ့စီးပွားရေးသတင်းစီစဉ်နဲ့ပတ်သက်ပြီးပြောပြခြင်းစရာဝေဖန်အကြံပြုချက်တွေနဲ့သတင်းအချက်အလက်တွေရှိခဲ့မယ်ဆိုရင်တော့ Mizzima Media ဖုန်းနံပါတ် 3915896 ကိုဆက်သွယ်နိုင်ပါတယ်ရှင်။မိဘပြည်သူအပေါင်းကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေလို့ကျွန်မမျက်စုမွန်ကစုမွန်ကောင်းတောင်းရင်းနဲ့လာမယ့်အပတ်တွေမှာထုတ်လွှင့်မယ့်သတင်းတွေကိုစောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်။